ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့ဒီ architecture visualization နဲ့လုပ်တဲ့အခါကျရင် project လုပ်နေတဲ့မှာ file အဟောင်းနဲ့ရပါတော့ပြီးခဲ့တဲ့ project တွေက furniture တွေကိုအဲဒီအခု project အသစ်မှာလုပ်နေတဲ့ project အသစ်မှာ input လုပ်တဲ့အခါကျရင်လွယ်လွယ်ကူကူနဲ့လုပ်လို့ရတဲ့ script လေးကို sharing လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ပုံမှန်ဆိုရင်ကျွန်တော်တို့ကဥပမာဆိုပါဆိုဒီ project လုပ်နေတဲ့အချိန်မှာဒီ project အဟောင်းကနေဒီခုံလေးပေါ့နော်ဒီခုံလေးကိုခုနက project အသစ်တွေထည့်နေတယ်ပေါ့နော်အဲကြရင်ပုံမှန်ဆိုရင်တော့အရင်ဆုံးကဒီခုံကိုကျွန်တော်တို့က group လုပ်ရတယ်ပေါ့နော် group လုပ်ပြီးတော့နာမည်ပေးရတယ်ပြီးွားရင်ကျွန်တော်တို့က file ကို save လုပ်ပေးရတယ်ဒါမှသူရဲ့နာမည်နဲ့သူ update ဖြစ်သွားမှာပေါ့နော်အဲပြီးွားရင်ကျွန်တော်တို့ကဒါကိုဒီဘက် file အစ်စ်ထဲမှာကျတော့ file import much ဆိုပြီးတော့ခုနကကို save ထားတယ် file ကိုပြန်ရွေးပေးရတယ်ပြီးတော့မှအဲ့ထဲမှာကျွန်တော်တို့ဒီမှာ group ကိုရွေးပြီးတော့မှဒီ chair ဆိုပြီးတော့ဗောနော်ကိုထည့်ခြင်းနဲ့ကိုနာမည်ပေးထားတဲ့ object လေးကို okay နေလိုက်တော့မှသူကဒီဘက်စင်းတဲ့ကိုဝင်လာမှာဖြစ်တယ်ဒါတော့ဒီမှာဆိုရင်ဒီခုံလေးဝင်လာပြီအဲ့တော့ဒီတစ်ခါကျတော့ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ပဲနဲ့လွယ်လွယ်ကူကူနဲ့ဒီဘက်ထဲကိုဘယ်လိုထည့်ရမလဲဆိုတဲ့ဟာကိုတစ်ချက်ကြည့်ကြည့်ရအောင်နော်အဲ့တော့အရင်ဆုံးကကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီကျွန်တော်ပေးထားတဲ့ math script လေးပေါ့နော်ဒီ copy and pasteဆိုရဲမတ်စကရစ်လေးကိုဒီ viewport တစ်ခုတည်းဆွဲထည့်လာရပြီ။ပြီးွားရင်ကျွန်တော်တို့က customize ထဲက hotkey editor ကိုသွားတယ်။အဲ့ဒီမှာ copy object ဆိုရဲ action လေးကိုတွေ့ပါလိမ့်မယ်။ဒါခုနကကျွန်တော်တို့ script ကိုထည့်ထားတဲ့အတွက်ကြောင့်မလို့ပါ။ပြီးွားရင်ဒီမှာ hotkey ထဲမှာ control ရဲ့ shift ရဲ့ c ရဲ့နှိပ်ပြီးတော့ assign လုပ်လိုက်အဲ့တော့တဘောကတော့ keyboard shortcut ပေးလိုက်တဲ့သဘောပါပဲ UI အဲ့လိုပဲဒီမှာ paste objects ပေါ့နော်အဲ့တော့ဒီကောင်ကြတော့ကျွန်တော်တို့က control ရဲ့ shift ရဲ့ v ကိုပေးပြီးတော့ assign လုပ်လိုက်မယ်အဲ့တော့သူ့ရဲ့ shortcut ဒီမှာဝင်သွားပြီ UI ကကျွန်တော်က down ကိုနှိပ်ပြီးတော့အဲဒီမှာတော့ဒီ save လုပ်ထားလိုက်ပေါ့နော်အဲ့တော့ကျွန်တော်တို့ခုနက script လေးကိုစမ်းသပ်ကြည့်အောင်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ project file ပေါ့အခုလက်ရှိလုပ်နေတဲ့ project ကိုဖွင့်လိုက်တယ်။ပြီးွားရင်ခုနက project အဟောင်းကိုလည်းဖွင့်ထားတယ်ပေါ့နော် file အဟောင်းဖွင့်ထားတယ်။အဲပြီးွားရင်ဒီကို copy လုပ်ချင်တဲ့အရာတို့ကို select မှတ်ပြီးတော့ control ရဲ့ shift ရဲ့ c ရဲ့နှိပ်လိုက်တယ်။ဒါဆိုရင်ကောင်က copy လုပ်နေပေါ့နော်။ပြီးွားရင်ဒီဘက်ထဲမှာ control ရဲ့ shift ရဲ့ c ရဲ့ကိုပြန်နှိပ်လိုက်တဲ့အခါကျရင်လူကဒီဘက်မှာခါရဲရောက်လာပါလိမ့်မယ်အဲ့တော့ဒီနေ့เนี่ยကျွန်တော်တို့อ่ะ project အဟောင်းကနေ 3D file ကိုလွယ်လွယ်ကူကူ copy paste လုပ်ပြီးတော့ထည့်လို့ရတယ်အဲခုနကပထမတနေ့လို့ခက်ခက်ခက်ခဲပေါ့เนาะ group တွေလုပ်တယ်နာမည်တွေပေးတယ် save တွေလုပ်တယ်စသဖြင့်ပေါ့အဲ့အဲ့လိုမျိုးသွားပြီးတော့လုပ်เสียမှာလို့တော့ပဲねမိမဆက်ဆက်ထည့်လို့ရပါတော့ကိုတွေ့ရပါလိမ့်မယ်